လမိုင်းမိလာမကျွန်တော်နာမည်ဆောစီတဲ့ထူပါဒီနေ့ Father's Day အနေနဲ့ဘူဘူလက်တို့မိကူမိချင်းမိုင်းမိလာပါအဘမိလာပါမိလေး Happy Father's Day ပါ Thank you ပါ God bless you မိကူစာမိပါတော့မယ်တိချနေနဲ့ဘူဘူငယ်လေးမှပါလို့ခဲ့လေဘူဘူငယ်ငယ်တုန်းကဟိုစားပြီးတော့ကြောင်းစားတက်တဲ့အချိန်မှာဘိုးဘိုးရဲ့ဟိုအပါတို့အမိုးတို့ကအိမ်မှာလှုပ်ရှားရှိခိုင်းလို့ရှင်ကူလှုပ်ပေးတယ်ပကံစီးပေးတယ်စပွဲသိမ့်ပေးတယ်ထမင်းစားပြီးလို့ရှင်တော့တန်ရှင်းလှုပ်ပေးတယ်တန်းနိုင်တာကိုဘိုးကအမြဲတမ်းကူညီလှုပ်ပေးတယ်တာရဲ့ငငယ်တို့ဘိုးဘိုးဘိုးကြောင်းသွားရောဘိုးဘိုးသူများဘိုးဘိုးအနိုင်ကျင်နေလားဘိုးဘိုးအနိုင်မကျင်ဘူးလေဘာလို့မကျင့်လဲဆိုတော့ဘိုးဘိုးအိမ်နဲ့အเจ้าကနင်းနေပြီးတော့သွားပြန်လာခဏလေးတည်းပဲရောက်တယ်ဆိုတော့တငယ်ချင်းနေနေရလဲခင်းနေဘိုးဘိုးကတငယ်ချင်းနေနေတက်အောင်ပေါင်းနေတငယ်ချင်းနေနေခင်းခင်းမင်းမင်းနေတဲ့အတွက်ကြောင့်သူများတွေကအနိုင်မကျင့်ဘူးဘိုးဘိုးကလည်းသူများကိုအနိုင်မကျင့်ဘူးဘိုးဘိုးကအဲ့လိုတငယ်ချင်းနေနေအဆင်ပြေအောင်နေတာမိလေးကအဘိုးဆန်လို့စူးသွားရင်ဘိုးပပလိုက်ဖို့ပေးရလားမေဘိုးဘိုးရဲ့အပားနဲ့အမိုးကဘုရားကျောင်းသွားလို့ရှိရင်အတူတူသွားတာပို့စရာတော့ဘလို့အကျောင်းနဲ့ရည်နီးလေးနီးလေးဆိုတော့သူတို့ကသွားခိုင်းရင်ဘိုးဘိုးကညီကိုတွေအတူသွားတယ်အဖို့ရှိတယ်လေဘိုးဘိုးမှာညီကိုတွေ3 4ယောက်ရှိတယ်5 6ယောက်ရှိတယ်ဆိုတော့သူစနေကြီးဆိုရလဲအတူတူပြန်လာလဲအတူတူဘိုးဘိုးဘယ်တော့ကုန်းဆာစားလဲဘိုးဘိုးလေကုန်းဆာစားတာကဘိုးဘိုးရန်ကုန်ရောက်တော့โอ้2000เนี่ยตะคู่นี่แหละกว่านี่มาซ่าๆเสจโจตั้วอยู่ป่ะเนาะเสจโจตั้วอยู่กวนซ่าอบูเสจโซบาลุเลยอบูเสจโซยดอตถั่วเลยพี่รู้สิอบูอ่ะเนี่ยเนี่ยสกามาเปียวတော့อบูอ่ะเอซีเวกูอ่ะกูไม่ติดแลผ่าตาดิเนี่ยเนี่ยสกามาเปียวสกาเปียวพี่เนี่ยปู่พี่รอดอตถั่วมาสู้เสจโซได้ขาจ้ะอะไรอย่างงี้กูอ่ะกูดีเอซีซีนี่เว้ยเย็นๆนี่นี่ยิมีตะคันนี่อบูสุตองนี่ကလေးရတဲ့အဲ့လိုစိတ်ဆိုးတဲ့အခါမှာအဲကျန်းစာတို့ဘာတို့ဖတ်ရတယ်စိတ်ပြည်ရတော့ဘဝအဲ့လိုလုပ်တယ်ဘဘဝပပန်းရင်းရောဘဘဝဘာလုပ်ပဲလဲကျန်းစာဖတ်ဖို့ပြောတယ်သူကမနေ့ဆိုအိယာကတော့9နာရီဆိုအိယာထားတယ်ထားပြီးအိမ်တော်ဝတ်ပြုတယ်တော့မနေ့တော့ဝတ်ပြုတယ်ပြီးလို့ရှိရင်အိယာတွေဘာတွေသိမ်းပြုပြီးလို့ရှိရင်စာဖတ်ရတယ်စာဖတ်ပြီးလို့ရှိရင်အဘိုးတို့ကြီးကိုတည်းတန်ရှင်းလို့တဲ့အမိုက်တွေကိုစုပြီးတော့မှဟိုအပင်ဆိုင်မဲ့နေရာကိုထမ်းပြီးတော့ပို့ပေးရတယ်အဲ့လိုနေတိုင်းဘိုးဘိုးကြီးခိုင်းတဲ့အတိုင်းအဘိုးတို့ကလှုပ်ရတယ်အဘိုးတို့လှုပ်တာအဲ့ဒါပဲငငယ်တော့တော့အဲ့ဒီဟာပဲမိဘခိုင်းတယ်လို့လှုပ်ရတာပေါ့ငါမြည်ရအခုမိလေးတို့သူများခိုင်းရင်တော့မိဘခိုင်းလို့ရှိရင်စိတ်မဆိုးပါဘူးကိုလုံနေတဲ့အောင်လုတ်ပေးရမယ်ဟုတ်လားเนาะအဘိုး Father's Day မှာပြောလာပါဖြစ်လို့လဲပြောတာပေါ့ပြီးရဲ့ဘာဖြစ်လို့လဲဆိုတော့ကိုယ့်ရဲ့သားသမီးတွေမိတွေကလေ Father's Day မှာအဘိုးကိုလက်ဆောင်တွေပေးကြတယ်လာပြီးတော့ wish လုပ်တယ်เนาะနှုတ်ဆက်တယ်ပြောတာပေါ့ငါပြီးရဲ့ဘိုးဘခါရောချစ်လာပါသူတင်ချစ်လဲအဘိုးအဘိုးကမိလေးကိုချစ်တာပေါ့မိလေးကအနစ်ကလေးပဲเนาะသားသမီးကအချစ်တယ်မိကအနည်းတယ်အဲ့တော့မိလေးကလည်းတကယ်ချစ်စရာလေးလည်းကောင်းတယ်ဝဝဖြူဖြူလေးနောက်တော့လိမ်နေလိမ်ပါတယ်နော်ဖခင်ကလည်းတည်တယ်ဘဝချစ်တာပေါ့ဒါပဲဘာပြောချင်လဲဆိုသားလေးရှေ့ကြီးလာမယ့်အချိန်မှလေးပူးပြီးတော့ဖခင်ကိုယူသေးပါနော်မိဘစင်ကောင်းကိုနားထောင်ကြားလားအဘွားဘွားမပအမတ်တရားဖြစ်ရှိလဲကျန်းစာတဲ့ကလာတဲ့အတိုင်းပဲသားသမီးကိုချစ်ရင်တဲ့ချိန်လုံးကိုတုံးရတယ်တဲ့အဘိုးရဲ့ပပါလေအဘိုးတို့ချိန်လုံးနဲ့ရိုက်ပြီးလို့ဆုံးမှာတာဒီနေ့အထိမမေ့ဘူးအဲ့ဒါအမှတ်တရပဲဘွားရောမိလေးရောအခုမိဘစင်ကောင်နားထောင်လားနားထောင်တယ်နားထောင်တယ်ဘယ်လိုနားထောင်လဲပြောပါဦးအလုံးလုံးလိုက်လို့ပြီးရအလုံးလိုက်လို့ပြီးရနောက်ပြီးတော့အခုဘွားကဘွားမိလေးကကြောင်းတက်ပြီးမို့လားမိုးမိုးပပါကဘာပြောလဲကြောင်းတက်တော့ဆောင်ကောင်းလို့ပါဆောင်ကောင်းလို့စားလို့လားဟုတ်တယ်အဲ့ဒါဆိုမိလေးနေပါတော့ငါမိလေးကကောင်းကြီးခံစားမယ်နော်ဘိုးဘွားမပါအေးကြီးဆုံးရပါလေအဲဘိုးဘိုးပြောပြမယ်
ဘုဘဘွားမှာအရေးကြီးဆုံးကနံပါတ်1ကဖះရားနော်ဖះရားကိုယူတည်ရမယ်ဖះရားကိုကြောက်ပါမယ်ကျန်းစာကိုနားထောင်ပြီးတော့မှဘုဘအသက်တာမှာနံပါတ်1ဖះရားစကားကိုနားထောင်ပြီးတော့အသက်ရှင်ဖို့အဲနံပါတ်1အရေးကြီးဆုံးပဲမီလေးမီလေးအခုဒီရွယ်ရောက်ပြီမီလေးစိတ်ထဲမှာအရေးကြီးတာဘာအရေးကြီးရလို့မီလေးထင်တယ်ဘာအရေးကြီးလဲJohnson and I choose from Johnson. Ah, Johnson, eh, hobby that a media would jump at the chins or Johnson, you cheat our honor. Time a payao, mummy, our honor. Piao, jump you the amena, hobby. Poor Piao, you the la. Pia let you go like chance on a pella. Eh, Pobo, I'm getting it really. Boy, Papa, Jansa, Pacaini.ကျန်းစာကိုရွတ်ခိုင်းနေဆူတောင်းခိုင်းနေပြီးလို့ရှိရင်လေမနဲ့ဝိညာဝေချာရင်ဘိုးဘိုးတို့ကြီးကိုရတယောက်တလေဥဆောင်ရတယ်ဘုရားရှိခိုးတဲ့အချိန်မှာကျွန်တော်ဘိုးဘိုးကျန်းစာလေးဖတ်တယ်ကျန်းစာလေးယူရတယ်တခြင်းလေးဆူရတယ်ဆူလေးတောင်းရတယ်အခုဘီလေးရောလှုပ်ရလားဆူတောင်းလားတောင်းလားဟုတ်လားတနေ့ဘယ်နှခါတောင်းတခါတခါအိုးမဆူဝေတခါဆိုတော်တော်တာပဲနော်တော်တော်ပါအေးလိမ့်ပါရင်ကပြည့်ရနော်ဘုသူအကြောင်းလေးဘုသူအကြောင်းကိုဖတ်ဘူးလေ No A No A No A ရပါဘာလုပ်နေဘူးวะဖះသူ့စေဖို့တစီဆောက်ခိုင်းနေ No A တမောအရှိအကြီးကြီးတစီဆောက်ခိုင်းနေဆောက်ခိုင်းနေဟော No A ပို့ဘော No A No A အကြောင်းပေါ့နော်ဘိုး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 စီမနာဒါရှိလာဘာလုပ်လဲနောင်ဒါကတော့ရှိခဲ့ဘူးတော့ဗောမြည်ရလေအဘိုးရအဘိုးကြီးဗောအဘိုးကြီးကတို့ပြောတယ်မင်းတို့ရေထဲမှာခဏခဏဆင်းပြီးတော့မစွန်နေတဲ့အဲ့တော့အဘိုးကနားမထောင်ဘဲနဲ့ပါလို့လေဆိုတော့ရေဆင်းကူးတာရေနေပြီးတော့လှမ်းပြီးတော့ခါတဲ့ကန်ချောက်တော့ကန်းသားကိုရောက်တော့အဲ့ဒီမှာရေမနစ်ပြလိုက်ဘူးလူကြီးစကားကိုနားမထောင်တာငါတီတော့ဘူးနင်းနေပဲလူတာပဲလို့အဲ့လိုပြန်ပြီးတော့အဲ့ချင်းဆက်ပြီးတော့လူကြီးစကားပြောလို့ရှိရင်နားထောင်မြည်လေးရောအဲ့လိုမျိုးရှိလားမရှိဘူးနော်။ဝေးလိမ်မာလိုက်တာကကြီးရ။ဘိုးဘိုးမိသားစုဘလို့တီထောင်လဲ။ဘိုးဘိုးမိသားစုကိုဘိုးဘိုးတီထောင်တာကဖះနေစပြီးတီထောင်တယ်။မနေ့ဝိညာဉ်ဝေတော့ဖះကိုနံပါတ်1ထားပြီးတော့အဲ့လိုစပြီးတော့ဖះနေအစပြုခဲ့တယ်။သွားခိုင်းနေစန်နေစုသူတို့မသွားလို့ဘိုးဘိုးကရိုက်တယ်။ရိုက်ပြီးတော့ပို့တာ။အဲ့တော့မြီးလေးရောဒီနေ့ဖះနဲ့ပတ်သက်ပြီးတော့တင်းငင်းလေးတွေဘာတွေမှာဘာတွေပါဝင်နေစတိတ်ပေါ်မှာကဘူးရကျွန်တော်ပြန်သွားဒီတုံးတဆောင်မှာပြန်ဘူးရခလေးများနဲ့ဟာတွေပြောရတယ်ဘူးလူငယ်တွေပေါ့ခေါ်ပေးချင်တယ်အေးဒီနေ့ဘူးဘူးပြောချင်တာတော့လူငယ်ဆိုတာကဒီနေ့တစ်ချိန်မှာလူကြီးတွေနေရာကိုယူပြီးတော့မှเนาะအမှုတော်လုပ်ငန်းပဲဖြစ်ဖြစ်အတင်းတော်လုပ်ငန်းနော်ဖះနေပတ်သက်တဲ့လုပ်ငန်းမှာတော်လကောင်းကိုယ့်ရဲ့မိသားစုနော်ကိုယ့်ရဲ့ဆွေမျိုးစုကိုယ့်ရဲ့အသင်းတော်နော်ကိုယ့်ရဲ့ပတ်ဝန်းကျင်မှာကိုကကောင်းတဲ့နမူနာနဲ့အသက်ရှင်ဖို့လိုတယ်နော်ဖះကိုချစ်တဲ့သားသူကကြည့်လိုက်တာနဲ့အိုးဒီလူငယ်လေးဟာဒီဘာကြီးချာရှိတယ်ယဉ်ကျေးတယ်ဖះကိုယူတည်တဲ့ခလီဖြစ်တယ်ဆိုတော့မြင်နေရတယ်အဲ့ဒါကဖះရဲ့သက်တည်ခံဖြစ်တယ်လူငယ်ဖြစ်ပြီးတော့လူငယ်ဘွားရောက်တာနဲ့ပီတိပီဆောင်ဆောင်းငန်းဆောင်းငန်းဟောဖះချောင်းနဲ့မသွားခြင်းဖះဝက်ပြုတ်ဖို့လဲပြင်းเนาะမနဲ့လဲအိယာမထားခြင်းနောက်ပြီးတော့မှဟောဟောဖះဟူမယုံကြည်တဲ့အပြင်သူများလဲတွေ့ရင်လဲတက်အောင်မပေါင်းတာတို့ဒါလူငယ်ဘွားမှာတိတ်ပြီးတော့ဒါအရေးကြီးတယ်အဲ့လိုမျိုးမဖြစ်အောင်เนาะပြရပါလို့ဆိုတော့ကြီးလိုက်ကိုကိုယုံကြည်စင်ချမှုရှာပဲလူငယ်တယောက်ပြပြီးတခါတက်တက်ကြွကြွနဲ့အားနဲ့အင်းနဲ့ခွန်နဲ့ဟုတ်လားအခုငါမြည်လို့ပေါ့နော်တောင်းတော့ဒါကြီးလာလို့ရှင်တခါသူများအခုအကူညီတတ်အမဲသူများကိုဟိုအကောင်းဘွယ်ကနေပြီးတော့မြည်ပြီးတော့မှသူတို့အတွက်နော်အကောင်းဆုံးနော်ပံ့ပိုးပေးတဲ့အသက်တာမျိုးဖြစ်ရမယ်ဒါဆိုရင်ဖရာသခင်ရဲ့ဘုန်းတော်ထင်ရှားတယ်နော်လူငယ်တယောက်ဟာလူငယ်အသက်တာနဲ့အသက်မရှင်မင်းနဲ့နော်လူဆိုးလူလူတခိုးလူလူငမူးလူလူငယူးလူလူဆိုရင်တော့အဲ့ဒီလူငယ်ကဘာမှတုံ့ပြန်လို့မရဘူး။ဒါမှမဟုတ်ဒီကြီးလာရင်ပ
ဖရားနဲ့အသက်ရှင်ဖရားကိုကြောက်ဖရားကိုယုံကြည်ဖရားအမှုတော်များမှာပါဝင်ကိုမိသားစုတွေတန်ဖိုးရှိတဲ့အသက်တာဖြစ်ရအောင်နော်လူငယ်ဖြစ်လာနော်ဒီလေးလည်းအဲ့လိုအသက်ရှင်ဖို့လိုတယ်နော်ကိုပြောတာမှတ်ထားနော်မမေ့နဲ့ဘုရားရဲ့ဟိုပါပါနဲ့မမို့ဘုရားချစ်လာချစ်တယ်အခု Father Day မှာဘုရားပါပါကိုဘုရားနှုတ်ဆက်ပေးပြီလားနှုတ်ဆက်ပေးပြီနှုတ်ဆက်ပေးပြီဘာပြောလဲဘုရားပါပါဘာပြောလဲ Thank you ပါပါရဲ့ကောင်းကြီးရဖို့လိုတယ်ဘုရားအဲ့လိုတိတက်တဲ့အတွက်ကြောင့်ဘုရားကောင်းကြီးခံစားရမှာနော်ဘုရားဘာပြောလဲဒါလေးပြောချင်မရှိတော့ဒီစီစီလေးကိုကြည်ပေးအတွက်အလုံးကြီးစုတင်ပါတယ်ပါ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 အလုံးဖျက်ခင်ကောင်းကြီးပြပါစေတတတတဘိုင်တတ